okay so ကျွန်တော်ဒီနေ့ unboxing လုပ်ဖို့အတွက်ဖုန်းလေးတစ်လုံးထည့်ရောက်နေပါတယ်အဲ့ဒါတော့တခြားမဟုတ်ဘူးပေါ့နော်အခုတနေ့မှ မိတ်ဆက်ပေးသွားတဲ့ February လ1ရက်နေ့2ရက်နေ့ပေါ့နော်အဲ့ကြားမှာမိတ်ဆက်ပေးသွားတဲ့ဒီ Samsung Galaxy S23 Ultra ပါဆိုတော့တကယ်တမ်းဒီဖုန်းကကျွန်တော်စမ်းပြီးသွားပြီဆိုတာ2နိုင်ဝန်းကျင်အောင်စမ်းပြီးသွားပြီအဲ့တုန်းကတော့ကျွန်တော် Samsung ရုံးမှာသွားစမ်းရတာပေါ့နော်အဲ့ချိန်တုန်းကတော့ Samsung ကကျွန်တော်တို့ဒီတိုင်း device ပေးတာဖြစ်တဲ့အတွက်ကျွန်တော်unboxing ပါညာမလုပ်ခဲ့ရဘူးဆိုတော့အခုလက်ထဲကိုSamsung ကရှာပပဖက်ခင်အလုံးလေးလှမ်းပို့လိုက်တယ်ပေါ့နော်ပြီးတော့ဒီကောင်းကိုရတဲ့အချိန်ကလည်းကျွန်တော်4ရက်လောက်ပဲရှိရဲဆိုတော့ဒါ review လည်းမဟုတ်ဘူးဒီကောင်းနဲ့ပတ်သက်ပြီးတော့ပုတ်ပွနေနေတဲပြောရရင်ကျွန်တော် specification ကိုထိုင်ရွတ်မှာပါကျွန်တော် user experience အကုန်လုံးကျွန်တော် review ကြမှာပဲကျွန်တော်ပြောပြသွားမှာပါဆိုတော့ဒီကောင်းလေးကိုကျွန်တော် unbox လုပ်ပါမယ်okay တခုကျွန်တော်ပြောချင်တာဒီဖုန်းကကျွန်တော်ကိုရောက်လာတဲ့အချိန်မှာဒီနားမှာ wine လေးနဲ့ကတ်ထားတယ် for display only ပေါ့နော်ဆိုတော့ display only ဖြစ်တဲ့အတွက်တကယ်ကျွန်တော်တို့ packing အလုံးတွေ user တွေကိုလက်ထဲထည့်မဲ့ consumer လက်ထဲထည့်မဲ့အလုံးတွေနဲ့တော့ packaging နည်းနည်းကွာခြင်းကွာလိမ့်မယ်ပေါ့နော်ဒါပေမဲ့အနည်းဆက်ဆုံးကျွန်တော်တို့တူနေလိမ့်မယ်ဒီဘူးထဲမှာပါလဲဆိုတော့ကျွန်တော်တွေ့ရလိမ့်မယ်ပေါ့နော် okay ကျွန်တော်စဖောက်ပါမယ်ဆိုတော့ဒီမျိုးဘူးကတေးသေးပြပြလေးဖြစ်သွားပါဘောနော်ခုနောက်ပိုင်းဘူးဒီဖုန်းတွေမှာ adapter ထုတ်လိုက်တဲ့အတွက်ကျွန်တော်ဖုန်းဘူးလေးကဒီလိုပပတေးသေးလေးဖြစ်သွားတယ်ပေါ့နော်အော် okay ဆိုတော့ဒီမှာဒါလေးပါပါမယ်ဒီမှာကျွန်တော်ဒါလေးကိုဟာဒါကတော့ဒီ IMEI ပါညာပေါ့နော်အဲ့မလို့ဘူးနောက်ဒီထဲမှာလည်းကျွန်တော်တို့ဟိုသိချပါရဲ့ Samsung flagship phone တွေမှာဒီ online တွေပါညာထည့်ပေးမှာမဟုတ်ဘူး manual guide ပါမယ်ကျွန်တော်ဒီကြိုးလေး type C to C cable လေးတစ်ခုပါမယ် manual guide မှာကျွန်တော်မြန်မာလိုလေးပါမယ်ပေါ့နော် okay ကျွန်တော်နောက်ပြီးဒီမှာ central လေးပါလာပါမယ်ဆိုတော့ဒါပါပဲအစုံလင်ပါပဲအကုန်ပါပဲဆိုရှင်းပါတယ် unbox လုပ်ရတာဘာမှတိတ်ပြီးတော့များစကားမရှိပါဘူးဆိုတော့ဒီမှာကျွန်တော်တို့ဒီလိုပုံစံလေးနဲ့တွေ့ရမှာပေါ့နော်ဆိုတော့ဒီလိုပုံစံလေးတွေ့ရမယ်ဆိုတော့ဒါလေးကိုကျွန်တော်ဒီလိုလေးခွာလိုက်တဲ့အချိန်မှာဒီဖုန်းလေးထွက်လာပါပြီပြီးတော့ဒီအရှိဘက်မှာ display ကိုသူတစ်ချက်အုပ်ထားပါသေးတယ် okay ကျွန်တော်ဒါလေးကိုခွာလိုက်ပါမယ်ဝါဆိုဒီဖုန်းကိုကျွန်တော်ဟို first look တော့ကျွန်တော်ဒီကောင်းရဲ့ဒီ design ပိုင်းဘာညာနဲ့အများကြီးမပြောခဲ့ဘူးပေါ့နော်အဓိကကွာသွားတာဆိုလို့ကျွန်တော်ဒီအောက်ဘက်မှာ mic လေးတစ်လုံးပို့ပါလာလေးရှိမယ်နောက်ပြီးတော့ဒီမှာဒီ camera lens ကိုသူ ring လေးနဲ့နည်းနည်းပြန်ကာပေးထားလေးရှိမယ်ပေါ့နော်ကျန်တာ S22 Ultra ရဲ့ design နဲ့တော်တော်ကြီးကိုဆင်ပါလိမ့်မယ်ကျွန်တော်အခုအဖြူလေးတောင်းထားပြင်မယ်ကျွန်တော်အစိမ်းပေးရပေါ့နော်ဆိုတော့ဒီအစိမ်းရောင်ကကျွန်တော်အခုဒီဘယ်လိုပြောမလဲ first look မှာတိတ်ချကျွန်တော်ရဲ့ lighting ဘာညာနဲ့ထိလိုက်ရတဲ့အခါမှာတမျိုးတော့တမျိုးလေးပဲဗျအရင်အစိမ်းလည်းမဟုတ်ဟို graphite color လိုမျိုးအစိမ်းရောင်လိုမျိုးမီးကူးအောင်လိုမျိုးနည်းနည်းမှောင်တဲ့ဘက်ကိုသွားတယ် okay အဲ့တော့ကျွန်တော် setup လုပ်ပါမယ်ဆိုတော့ဒီမှာ okay ဒီမှာကျွန်တော် US ကိုပြောင်းလိုက်ပါဒီမှာ US ကိုပြောင်းလိုက်ပါမယ် Unicode ဘာညာပါအဲ့လိုခွဲပေးထားတဲ့ဆိုတော့ Geo အခုချိန်ကြီးထည့်ပေးထားရပါတော့မြန်မာ Unicode နဲ့လည်းထည့်ပေးထားရထားပါတော့ okay ကျွန်တော်ဒီမှာ English US ကိုပဲတွားလိုက်ပါမယ်ဆိုတော့ဒီမှာ step agree all ဒီမှာ agree okay skip လုပ်လိုက်ပါမယ် don't copy ပေါ့နော် Google service ပါညာအကုန်ပါပြီးပြီပြီးတော့ကျွန်တော်ဒီ face recognition နဲ့ fingerprint ပါညာ fingerprint လေးကိုကျွန်တော်စမ်းကြည့်လိုက်မယ်ပေါ့နော်ဒီမှာ pin နဲ့တွားလိုက်မယ် confirm pin ကိုတော့တက်ပင် okay ကျွန်တော်ဒီမှာခဏလေးထားလိုက်ပြီပေါ့နော်ဆိုတော့ fingerprint စပြီးတော့ကျွန်တော် register လုပ်ပါမယ်ဆိုတော့ဒီ fingerprint နေရာလေးကတော့မစိုးဘူးဗျကျွန်တော်ဒီဖုန်းအတွက်ဟိုဘယ်လိုပြောမလဲကိုင်းလို့ unlock လုပ်လို့လွယ်နေရာလေးမှာရှိရလို့ပြောလို့ရတယ်ပေါ့နော်ဖုန်းကတော့ Ultra ဆိုတဲ့အတိုင်းပဲ hub လို့ကြီးရောဖြစ်နေလိမ့်မယ်ဒါပေမဲ့အဲ့လိုဖြစ်ရတဲ့အကြောင်းရင်းတွေကလည်းအများကြီးပဲပေါ့နော်တကယ်ကန်ရတာမိုက်ပါတယ် hand feeling ကတော့လုံးဝ Samsung ဖုန်းဆိုတဲ့အတိုင်းတကယ်ကိုအနှစ်ကျပါတယ်ဆိုတော့ Samsung အကောင့်ဝင်ခိုင်းတော့မယ်ထင်ပါတယ်ဆိုတော့ဒါလေးတွေပေါ့နော်ထားပါတော့ okay ဒီဟာကြီးကျွန်တော် skip လောလောဆယ်လုပ်ထားလိုက်မယ် Samsung ပါညာပေါ့နော်ဒီမှာ deck pin ကိုကျွန်တော်သုံးလိုက်ပါမယ် finish ပြီးတော့ပါပြီဒါပါပဲ setup ကအရင်ယူရှင်းပါတယ်ဆိုတော့ပထမဆုံးဒီကောင်းရဲ့ဒီ design ပိုင်းပြောပြီးသွားပြီဆိုတော့ကျွန်တော် display ပိုင်းလေးထည့်လိုက်အောင် display ပိုင်းကဒီကောင်းက 2K ကိုမှကျွန်တော် 120Hz ATPO 2.0 ဖြစ်နေတဲ့အတွက်ကျွန်တော် 120Hz to 1Hz ကိုသူက auto adjustment လုပ်ပေးနေလိမ့်မယ်အဲ့ဒီချက်ကကျွန်တော် battery efficient အရင်ဖြစ်တယ်ပေါ့နော်ဒီမှာ adaptive နဲ့ကျွန်တော်ထားလို့ရပါတယ်
standard ဆိုရင် 60Hz ထားလို့ရပါတယ်ဆိုတော့ဒီ adaptive ထားမယ့်အချိန်မှာကျွန်တော်တို့ 0Hz to 120Hz တူသွားနေပါလိမ့်မယ်အဲ့ဒါတော့မိုက်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာ subscription mode နဲ့ပတ်သက်ပြီးတော့ vivid ထားပါမယ်ကျွန်တော်ကတော့ color ဆိုတောက်ကြိုက်တဲ့သူဆိုတော့ vivid လေးနဲ့သုံးပါမယ်ကျွန်တော်ဒီမှာ resolution ကိုကျွန်တော် WQHD+ ကိုသုံးပါမယ်ဘာကြောင့်လဲဆိုတော့ဒီလို flash ဒီလို40နီးပါးပေးဝယ်ရတဲ့ဖုန်းတစ်လုံးကို 2K ကျွန်တော်သုံးရတဲ့အရာဒါပို့ပြီးတော့မိုက်ပါလိမ့်မယ်โอเคအဲ့တော့ကျွန်တော်တို့ဒီမှာတခြားဘက်မှာ display ဘက်နဲ့ပတ်သက်ပြီးပြောစရာမရှိဘူးဆိုတော့ performance ဘက်နဲ့ကတော့ကျွန်တော်သိကြရတယ်ဒီကောင်အချိန်ယူပြီးတော့အများကြီးစမ်းရလိမ့်မယ်ဘာလို့လဲဆိုတော့ဒီကောင်မှာက Snapdragon 8 Gen 2ကိုမှာဟိုနေပေါ့နော် Qualcomm နေပေါ့နော် 4 Galaxy ဆိုရဲ 4 Galaxy mobile Galaxy ပေါ့နော် Galaxy mobile လားမသိပါဘူးကျွန်တော်အတိအကျမှတ်မိအောင်ထားပါတော့အဲ့တိကျ customize ပြန်လုပ်ပေးထားတာ6စီကိုသူခွဲပေးထားတဲ့အတွက်ဒီကောင်ရဲ့ performance ကအများကြီးကျွန်တော်တို့တခြားဖုန်းတွေနဲ့ရှင်းမယ်ဆိုရင်ကွာမကွာဆိုတာကတော့အချိန်တစ်ခုပေးပြီးတော့စမ်းကြည့်ရမယ်အများကြီးတော့မကွာတော့အနေနဲ့များတော့ကွာနေလိမ့်မယ်ဗျာတီးသက်လေးတော့ကွာနေလိမ့်မယ်လို့ထင်တယ်ဆိုတော့ကင်မရာဘက်မှာဒီကောင်ရဲ့ main sensor က200 megapixel ကိုသုံးရတယ်ပေါ့နော်200 megapixel ဆိုတာကကျွန်တော်ဒီမှာဒီကင်မရာ setting နဲ့ဝင်လိုက်ပြီဆိုလို့ရှိရင်ဒီမိုးထဲမှာသူအလွယ်တကူတော့မထည့်ထားပေးဘူးဆိုတော့ကျွန်တော်ဒီ photo ထဲမှာကျွန်တော်ဒီ200 megapixel ကိုပြန်ပြီးတော့ယူရတာပေါ့နော်အဲ့ဒါလေးကတော့ကျွန်တော်တို့ဒီ200 megapixel အလွယ်တကူရိုက်လို့ရအောင်မိုးထဲမှာထည့်ထားပေးလို့ထည့်ထားပေးမယ်ဆိုတော့ပိုမိုက်လိမ့်မယ်အဲ့ဒါကိုကျွန်တော်ဒီဟိုနေ့တော့မပြောလိုက်ဘူးfirst look တော့မပြောလိုက်ဘူးထားပါတော့ပြီးတော့နောက်တစ် sensor တစ်ခုကတော့ကျွန်တော်တို့ဒီ ultra wide sensor ပါလာမယ်နောက်ပြီးတော့ tele sensor နှလုံးပေါ့နော်10 megapixel တစ်လုံးနောက်10 megapixel တစ်လုံးကတော့ 3x optical တစ်လုံးကတော့ကျွန်တော်တို့ဒီ 10x optical ရမယ်ဒီမှာ3နဲ့တန်အောင်အလွယ်တကူဆွဲလို့ရအောင်လုပ်ပေးထားတယ်။ Okay ဒါလေးတွေကလည်းမိုက်ပါတယ်။ဆိုတော့ကင်မရာပိုင်းနဲ့ပတ်သက်ပြီးတော့ဒီကောင်ကတော့အချိန်ယူပြီးဆန်းရမယ်ပေါ့နော်ကျွန်တော်တို့လောလောဆယ်ဒီမှာဘေးနားမှာရှိရဲ့သူ့ရဲ့ epic လားကိုရိုက်ဖို့အတွက်သူရည်ရွယ်ထားတာဖြစ်တဲ့အတွက်ကျွန်တော်လာကြီးကိုတစ်ချက်တော့ရိုက်ကြည့်လိုက်ပါမယ်ပေါ့နော်။ဆိုတော့ကင်မရာဆန်းလာကိုကျွန်တော်တစ်ချက်ထုတ်လိုက်အောင်မယ်။ခုနလက်နဲ့ကင်ထားတာဆိုတော့ Okay ရိုက်တင်အရင်များနေဗျ။ဆိုတော့ဒီမှာဘာမှသိမပေါ်ဘူးပေါ့နော်။ဒီလိုမျိုးဖြစ်နေလိမ့်မယ်ပေါ့နော်ထားပါတော့ကျွန်တော်ဒီကင်မရာနဲ့ပတ်သက်ပြီးတော့ဒါအောက်တိုးမှာကျွန်တော်အချိန်တစ်ခုအတိုင်းအတာတစ်ခုယူပြီးတော့ဆန်းရမှာဖြစ်တဲ့အတွက်အချိန်နည်းနည်းလိုပါလိမ့်မယ်ဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးကျွန်တော်တို့ဟိုစပီကာလည်းမဆန်းရသေးဘူး battery ကတော့ 5000 mAh အဲ့တော့မှ45 watt ကတကယ်တမ်းပြောရရင်တော့နည်းနည်းနေတယ်ဗျဒီတက်နည်းနည်းလေးတော့ဟိုပို Samsung နေနဲ့နော် next step တစ်ခုကူးတင်ပြီပေါ့နော်65 watt ကူမကူရင်120 watt ကူပေါ့နော်ထားပါတော့ဒါရနောက်ကျမှဖြစ်လာနိုင်တဲ့ဟာပဲပေါ့နော် okay ကျွန်တော် audio လေးတစ်ချက်ဆန်းကြည့်မယ် sound vibration ဒီမှာကျွန်တော် ringtone ရဲ့ဒီ Galaxy Bear new over the horizon ဆန်းမယ်အတန်ထွက်ကဗျာဘယ်လိုပြောရမလဲဟို stay ဒီ AKG ကျုံးလုံထားတော့ဖြစ်လိမ့်မယ်ဟိုတော်တော်ကောင်းတယ်ဆိုတာဟိုအတန်ကြီးကကျဲလောင်းတဲ့ဆက်ကောင်းတယ်ဟိုပြီးတော့ထွက်လာတဲ့အတန်ဆူဆူလည်းမဖြစ်ဘူးငိမ့်ညောင်ဖြစ်တယ်ဆိုတော့ Samsung ရဲ့ Galaxy S23 Ultra ရဲ့ကျွန်တော်ရဲ့ unboxing လေးကတော့ဒီလောက်ပါပဲဆိုတော့ဒီဖုန်းနဲ့ပတ်သက်ပြီးတော့သိကျင်တဲ့ဘာညာအကြောင်းအရာရှိရင်လည်းကျွန်တော်မေးထားလို့ရပါတယ်ကျွန်တော် review ကြရင်တော့ကျွန်တော်ဒီကောင်ကိုအချိန်ပေးပြီးဆန်းပြမှာပါအခုကတော့ကျွန်တော် unboxing လေးလုပ်မယ် benchmark လေးဘာညာနည်းနည်းပဲတိုင်းထားလို့ရအောင်မယ်ဘာလို့လဲဆိုတော့နောက်၄ရက်နေရင်တို့ခဏပြန်ပြီးတော့ပေးရမှာပေါ့နော် IPA ပြီးတော့မှကျွန်တော်တို့ download လုပ်ပြီးတော့မှကျွန်တော်တို့ device ကိုပြန်ပြီးတော့လွန်ရမှာဖြစ်တဲ့အတွက်အဲ့ချိန်ကျမှပဲကျွန်တော်ဆန်းပေးတော့မှာပေါ့နော်ဆိုတော့ကျွန်တော်ရဲ့ video ကိုအဆုံးထိကြည့်ပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီမျိုး video ကိုကျွန်တော် YouTube မှာစောပြီးကြိုပြီးတင်နေရှိပါတယ်ကြိုပြီးစောပြီးကြည့်နေတဲ့ကျွန်တော်ရဲ့ YouTube channel ကို subscribe နဲ့ဒီလေး on ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ